ချောခါတော့လေသူတို့နှစ်ယောက်သဘောပါပဲသူတို့နှစ်ယောက်အဆင်ပြေပြုတ်တော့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 ရောတော့ပြတာတော့တော့ကြိုက်တယ်လို့လို့ဟဲ့ဟဲ့ပြောပြပါဦးနော်ဒါမမကတော့ဘောကဒါဟုတ်ဟာကိုတော့ဘောကတော့ပြုတ်တာတော့ဘောကဒီနောက်ပြုတ်လို့ဒါနေပြီလားတော့ဟုတ်တာဟုတ်တယ်အိမ်နေရတော့ခွင့်မရညီမတို့နှစ်ယောက်ကဟိုဟာဟိုကိုယ့်ကိုမိဘကိုလှုပ်ကြွေးနေရဲသူတွေဖြစ်တဲ့ခါကျတော့ဒီအမှန်ကြိုးစားနေရဲအချိန်နဲ့ဖြစ်တဲ့ခါကျတော့ဒီအမှန်ညီမတို့နှစ်ယောက်မယူသေးရပဲရှိရလေဟုတ်အတော်တော်တော့ဒါအိမ်တော့ပြုတ်တဲ့အရေးရောက်နေပြီလားအာပြုတ်မဲ့ဆိုရင်တော့ပြုတ်လို့ရနေပြီပေါ့နော်သူတို့ရဲ့ဟိုအနေအသက်ရွယ်ရတော့ပြုတ်လို့ရနေပြီပေါ့ဒါမဲ့လည်းသူတို့ကလည်းသူတို့ပလန်နဲ့သူတို့ဆိုတော့လည်းအရင်ကြီးလဲကိုရီးယား push မလုပ်ချင်ဘူးလေဒါဆိုသူတို့နှစ်ယောက်ပဲဟိုရှေ့ဆက်ရမှာဆိုတော့သူတို့နှစ်ယောက်တဘောပဲအမားတို့ကဝင်မပါပါဘူးခဏဘုရားမြူသေးတယ်ဒါပလန်နေပေါ့ဒါဘလောက်ပလန်နေရှိတော့တာအဲ့ဒါကတော့နှစ်ယောက်လုံးရဲ့စိတ်ထဲမှာပဲရှိရှိရတယ်။ကြိုပြောလိုက်တော့ဘယ်ကောင်းလဲ။နှစ်ယောက်လုံးကတော့ဒါအတွေ့အကြုံမှာတော့ plan ဆိုတာတော့ရှိရပဲလေ။မလုပ်သေးရပဲရှိရပါတော့နော်။ဟုတ်။မကျတော့ဒါငါတို့ဒါတဏှာဝင်အိမ်တော်ပြည့်မယ်ဆိုတော့ဒါဘယ်လိုမျိုးဒီမှာအချက်လေးတွေဒါပြင်ပြီးတော့ဒါပြင်ဆင်သွားဖို့လိုအပ်မယ်လို့အထင်မြင်ရပြီရှိတယ်။အော်အမားတို့ကတော့လေကိုညမကပဲကိုဆုံးမှာတော့ဗောနော်။ကိုညမကပဲကိုအခုတည်းကကိုကဟိုဘယ်လိုခုမလဲ။ကိုဆိုလို့ရှိရင်လည်းလေဟိုစီးပွားပဲရှာလာတာအိမ်တော်မှုတွေပါထိမ့်သိဖို့ဆိုတော့ကိုလေဘယ်လိုခေါ်မလဲတိအောင်လို့အမေကသင်ပေးထားတယ်ဒါပေမဲ့တကယ်လက်တွေ့မှာခက်ခဲတယ်လေအဲကြောင့်ကိုရဲ့အတွေ့အကြုံတွေကိုသူကနည်းချင်းညီအဲနားထည့်ရတာပေါ့နော်ဟိုဘယ်လိုခေါ်မလဲကိုကတိအောင်လှုပ်ထားရမယ်တက်အောင်လှုပ်ထားရမယ်ဆိုတဲ့ဟာလေသူ့အငယ်ဆိုတော့နည်းနည်းလေးအလိုလိုက်ထားရတော့ရှိရပါဘောနော်အမားတို့ရင်းအခုကျတော့အလိုမလိုက်တော့သူ့ကိုအာပေါ့နော်ဟိုအိမ်တော်မှုနိုင်နေအောင်ဘယ်လိုလှုပ်ထားရမယ်ဘယ်လိုလုပ်ရမယ်ဘာညာအမားတို့ကအခုတည်းကတော့နည်းနည်းတော့ပြောနေပြီပေါ့နော်အာဒါကတော့ဟိုကအဓိကပါတယ် sharing လုပ်နေ sharing လုပ်နေကျွန်တော်တို့အိမ်တော်ရေးကြည့်ပြောခလေးနဲ့နှစ်ပါးသွားနေရကြည့်စိတ်ညစ်သွားမျက်စိနောက်ပြီးသူကကိုကလေးတွေကြည့်ရောစိတ်ညစ်သွားဒီကတော့ဒါကဒုညာလုပ်နေတဲ့တော်တော်များများပိတ်တက်ကလေးဒါလုံးဆက်ပြီးတော့ဗျာဟုတ်ဒီ TV လေးပေါ့နော် 5 plus မှာလွှင့်လို့ရှိရင်လည်းအားပေးပါလို့ပြောချင်ပါတယ်ညီမလည်းဒီတက်မှာကြိုးစားတော့ပါမယ်လို့ပြိတ္တတွေလည်းဒီချိန်မှာကျမရဲ့လည်း view site ပါအားလုံးလည်းကျမပါစေလို့ဆုတောင်းပေးပါတယ်ဟုတ်ဟုတ်တူတူပါပဲချောရောကတော့အဓိကပြိတ္တတွေကိုပြောချင်တာကျမရဲ့ view site ပါသတိဆိုတာပိုရဲမရှိပါဘူးလို့ပြောချင်ပါတယ်နော်